ဘယ်ကုန်များလှမ်းမလို့တော့ဗျာခန္ဓာယုံចောင်းရဲ့မဟာဘုံကရင်ပွဲကိုတွားမလို့နေရာဒေတာလေးတိအကြရောက်တာပါလားဗျာတရားဝိတိုင်းဒေတာကြီးចောင်းကုန်မှုနေဘန်တော်ယုံကြီးရောအဆုတင်ကိုကြီးကြီးရောခန္ဓာယုံចောင်းရဲ့မဟာဘုံကရင်ပွဲကိုတွားမလို့လေအလိုလေ လုံးမြတရားစီကားလာတယ်နီးကြပြီတဲ့ဗျအဲ့ဒါဟုတ်သလားအကိုသိမ့်မှန်တာပုံမှန်ကြီးသိမ့်မှန်တာပုံစီကားဆိုလဲကြွားသုံးရွာတော့လူကြီးတွေပြေလူငယ်မောင်မယ်ကလေးတငယ်ကအစားအလုံးကညီညွတ်ကြတယ်ပြီးတဲ့အခါကျအစားတော်မှာလဲကြွားရောက်လာတယ်အဲ့ပရိသတ်ပြေအဲ့ဝကျေဝမှုနေတူ စေတနာတရားတက်တယ်အရှံပဲကျွေးတာဗျဟန်ကြလိုက်လေဗျတုတ်ကြမှုနေတာလေကြာလှပြီလာချင်းနေတာလေကြာလှပြီဗျကန်နာယုံကြောင်းတော်ကြီးဟာဘုံကတိပွဲတော်ကြီးကဒါကြောင့်မို့လဲအုံအုံသေးသေးနဲ့လက်မီလွှဲနေတာဟုတ်ပြီဗျရန်ကိုလာချင်းပြီဗျ ဘုံကရင်ပွဲကကလေးလူကြီးလူငယ်အကုန်လုံးကိုဖိတ်တယ်လာဖို့ငါနီလာခဲ့ပေါ့ဒီတစ်ခါတော့မရောက်ရအောင်လာခဲ့မယ်ဟာကိုကြုတ်လာခဲ့မယ်နော် ဘုံကရင်ပွဲကိုတွားမလို့လေနေရာဒေတာလေးအတိအကျရောက်ပြပါလားဗျာတရားဝိဇ္ဇာကြီးတာကြီးចောင်းကုန်းမြို့နယ်ဘန်တော်ယုံကြီးရွာအုပ်စုတင်ကိုကြီးကြီးရွာခန္ဓာယုံចောင်းရဲ့မဟာဘုံကရင်ပွဲကိုတွားမလို့လေအလိုလေ လုံးမြတရားစီကားလာတယ်ညီကြဘူးတဲ့ဗျအဲ့ဒါဟုတ်သလားအကိုသိမှန်တာပုံမှန်ကြီးသိမှန်တာပုံစီကားစီလဲရွာသုံးရွာကလူကြီးတွေပြေလူငယ်မောင်မယ်ကလေးတငယ်ကအစားအလုံးအားလုံးညီညွတ်ကြတယ်ဗျပြီးတဲ့အခါကျတော့အစားတော်ကလည်းကြွားရောက်လာတယ်အဲ့ပရိသတ်ပရိသတ်အဲ့ဝကျေဝမှုနဲ့ဒီစေတနာတရားတရားချက်တန်တယ် အရှံပဲကျွေးတာဗျခန့်ကြလိုက်လေဗျတုတ်ကြမှုနေတာလေကြာလှပြီလာချင်းနေတာလေကြာလှပြီဗျကန်နာယုံကြောင်းတော်ကြီးဟာဘုံကတိပွဲတော်ကြီးကဒါကြောင့်မို့လဲအုံအုံသေးသေးနဲ့လက်မီလွှဲနေတာဟုတ်ဗျဟုတ်ပြီဗျရန်ကိုလာချင်းပြီဗျဘုံကရင်ပွဲကကလေးလူကြီးလူငယ် အကုန်လုံးကိုဖိတ်တယ်ရောက်ဖို့ငါလာခဲ့ပေါ့
တစ်ခါတော့မရောက်ရအောင်လာခဲ့မယ်ညာကိုကျုပ်လာခဲ့မှာတော့